Hello အားလုံးပဲမင်္ဂလာပါရှင် EN Sign Page ကနေကြိုဆိုပါရစေ။ကျွန်မကတော့ Sophia ကြီးဖြစ်ပါတယ်။အခုကျွန်မမလေးရှားနိုင်ငံကိုအမျိုးသားနဲ့အတူအခုအလဲပတ်ရောက်ရှိနေတာပေါ့နော်။ပြီးခဲ့တဲ့နှစ်ကဆိုလို့ရှိရင်လည်းကျွန်မတို့ဒီလိုခီးတွေသွားခဲ့တယ်ပေါ့နော်။စပိန်နဲ့ပေါ်တူဂီနှစ်နိုင်ငံကိုသွားခဲ့တယ်။ကမ္ဘာရဲ့ကုန်းမြေအစွန်းဆုံးနေရာလေးပေါ့နော်။ဒီကိုရောက်ခဲ့တယ်။ရန်လည်းပျော်ရွှင်ရတယ်ပေါ့နော်။အဲ့နေရာလေးရောက်ခဲ့တဲ့အတွက်ကျွန်မတို့ certificate လေးလည်းရရှိခဲ့တယ်ပေါ့နော်။ကျွန်မတို့ဒီလိုနှစ်စဉ်နှစ်တိုင်းခီးတွေသွားနေတယ်ပေါ့နော်။ဒါကဘာဖြစ်လို့လဲဆိုတော့ကျွန်မပေါ့နော် full time အလုပ်လုပ်နေရင်းနဲ့လုတ်ကင်လို့ရတယ်ပေါ့နော်။ digital marketing business က support ပေးနေတဲ့အတွက်ဒီလိုခီးတွေသွားတယ်။တစ်နှစ်တစ်ခါခီးတွေသွားတယ်ပေါ့နော်။ပျော်ရွှင်စရာအချိန်တွေကိုဖန်တီးခြင်းနဲ့ကိုယ့်ရဲ့ full time အလုပ်ကိုလည်းမထိခိုက်စေဘူးကိုယ့်ရဲ့ပေါ့နော် own schedule နဲ့ run လို့ရတဲ့ business လေးတစ်ခုဖြစ်တယ်ပေါ့နော်ဒီ digital marketing business ကဒါလေးကိုမိတ်ဆွေတို့ကိုကျွန်မ share လုပ်ချင်တာဒီ business ကတော့ကျွန်မ franchise type business model ဖြစ်တယ်ဒီနေ့မြုပ်နှံမှုအမောင်ကတော့ကျွန်မတို့ business မှာဆိုလို့ရှိရင်တကယ်ကို negligible amount ပေါ့နော်လူတိုင်းလုပ်နိုင်တဲ့အမောင်နဲ့စလို့ရတယ်ကျွန်မတို့ training တွေက lifetime access ပေးထားတယ်ကျွန်မတို့ဒီ training တွေပေးတဲ့အတွက်ကျွန်မတို့ကြမ်းမပေးစရာမလို business contract လက်မှတ်ရေးထိုးပြီးရတဲ့ချက်ချင်းလုပ်ငန်းကိုစတင်လို့ရတယ်ပေါ့နော်ကျွန်မတို့ business လုပ်တဲ့တောက်လျှောက်ဘေးကနေကူညီပံ့ပိုးပေးမယ်ပေါ့နော် coach နဲ့ mentor နဲ့ကို provide လုပ်ထားပေးတယ်သူတို့တွေက coach တွေ mentor တွေကကျမတို့ကိုဘာတွေပေါ့နော် support လုပ်ပေးလဲဆိုတော့ကျမတို့ business စပြီးလက်မှတ်ထိုးပြီးခဲ့ရပေါ့နော်အခြေခံအုတ်မြစ်ကို foundation ကခိုင်မာတိဆောက်ပြီးတော့ step by step ဘယ်လိုသွားလို့ရလဲသွားရတယ်ဆိုတော့ဘေးကနေ guidance လုပ်ပေးတယ်နောက်တစ်ခုဒီ business မှာဆိုလို့ရှိရင်တအားကောင်းမွန်တဲ့အချက်ကဘာလဲလူတိုင်းလည်းကြိုက်တဲ့အချက်ပေါ့နော်ဘာလဲဆိုတော့ကျမတို့ဒီ business မှာဆိုလုတ်ကင်နေရင်းနဲ့ကိုယ့်ရဲ့စူးစမ်းအားထုတ်မှုပေါ်မူတည်ပြီးတော့မှအချိန်တစ်ခုရောက်သွားတဲ့အချိန်မှာဆိုလို့ရှိရင်ကျမတို့ကလစဉ်ပြင်ဆင်ငွေကိုရရှိတယ်အဲ့အားကိုလည်းအနည်းဆုံး$9,000ကနေစရတယ် business ကမိတ်ဆွေလုတ်ကင်နေရင်းနဲ့ပေါ့နော်အသက်အရွယ်တစ်ခုရောက်သွားလို့ဒီ business ကနေနားကျင်တယ်ဆိုလို့ရှိရင်မိတ်ဆွေအနေနဲ့သားသမီးတွေကိုယုံကြည်စိတ်ချရတဲ့တွေကိုလက်ကမ်းပေးလို့ရတယ်ပေါ့နော်ဒါဒီ business ရဲ့အားသာချက်တွေပေါ့နော်မိတ်ဆွေတို့အနေနဲ့ဒီ business ကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်တော့ကျမတို့ပေါ့နော် offer လုပ်ထားတာလေးတစ်ခုရှိပါတယ်အဲ့ဒါတော့ free webinar လေးဖြစ်ပါတယ်ပေါ့နော်ကျမတို့ရဲ့ဒီ video လေးက link လေးကို click လိုက်မယ်ဆိုလို့ရှိရင်ကျမတို့ရဲ့ website ကိုရောက်သွားမှာဖြစ်ပါတယ်မိတ်ဆွေတို့ရဲ့နာမည်နဲ့ email နဲ့ကို registration လုပ်လို့ရှိရင်မိနစ်20ပဲကြာတဲ့webinar လေးကိုနားထောင်လို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်